ราทอ่ะคนเป็นน้องมาช่วยใจน้องเอาอ่ะบอกก็รู้โอ้มันละว่ามาเดี๋ยวไปก่อนก่อนไปมาละวันละบาก้องอ่ะละตะกี้อ่ะพันนี่เนี่ยก้องเลยจ้ะเฮ้ยมามันละว่ามาเนี่ยปกติไม่อยากได้เนาะเนี่ยปกติไม่อยากได้ว่ะเนี่ยปกติไม่อยากได้ว่ะไว้ไปแล้วมาละว่ามาเออเดี๋ยวเราอยู่ไปได้มั้ยแหละอยู่ยาอยู่รู้ยาเลยเราอยู่ไปได้มั้ยแหละอายุบาเดี๋ยวก็ละไปอ่ะเดี๋ยวก็ออกเลื่อนน่ะโหดเลยเนี่ยออกได้อยู่เนาะไม่เข้าอ่ะพี่อ่ะจอมมาเปลี่ยนดิมาดูว่าออบาดาลากะจีเลยครับอ้าวต้องหัวว่าเสียครับนี่ก็ตัวอ๋อเจ้าหนึ่งก่อนนะฮะแค่เท่าไหร่ตรงกับไปเมื่ออิงานี้ขึ้นไปแล้วเนาะเฮ้ยยาเลยยาว้าวมาวันออบามาก็ดูว่ามาเนาะมา1 2บามาดูว่ามาหลอ
ဒီဘက်ကရပါတယ်နော်မကဝမ်းတူပါမကဝမ်းတူပါကြမတူတူ off ဖြစ်သွားကြတယ်နော်မတူတူ off ပါကမရောဒီမတူ off ပါကြငါမယူအောင်လုပ်လိုက်มาดูดูออบาชูจิชูจิอ่ะมันเยบุจิชูจิมาดูดูออบาဒါပေကြီးတာငါဘာလဲ။ဘာလဲဘူးလို့။အေးဒါရေးရှိသေးတာ။ဟေးဒါပဲ။ဘိုင်ကဖုန်းက2 5 4 4 6 6ကိုပါနော်။ဘိုင်ကဖုန်းနံပါတ်ကလား။မပြီးပြီပါ။ဟေး1 2 3 ပါဟုတ်တယ်ဟုတ်ပါဘူးဟုတ်တယ်ဟုတ်တယ်တော့တော့အဲ့ဒီကမပေါ်ဘူးကြီးမတူ3 off ဖြစ်သွားကြနော်မတူ3 off ပါဟုတ်ပါကစားပြီးမရှိဘူးလေရှိပါရဲ့ဗျာနော်ဟုတ်ပါကစားပြီးကောင်းပါရဲ့ဗျာဟေးဟုတ်ပါနှစ်ယောက်ရဲ့အဆင်အော်လဲအားရတယ်မနေဘူးဗျာမတူ3 off ပါတစ်ခါကြီးပြန်သွားပါပြီနော်ပတန်ပြန်သွားပါပြီမနက်စောကြီး9 :00 လောက်တည်းကထားပြန်သွားတယ်ဘတ်တူ3 off ပါပြီဗျာနော်ဝေးပါတယ်အမှတ်3 off ပါပြီဗျာပါကြီးဘလူးရဘလူးတလီအေမတူ3 off ပါပြရတာဘိုင်ဘာဆက်တော့ကြာနော်မတူ3 off ပါ
အပေါ်ပါချရလဲဟုတ်တယ်နော်ဘတ်တရီအော်ပါဟုတ်ကဲ့ဘိုင်ဘာပြောပေးပါနော်ဘိုင်ဘာလာပြီးတော့ပြောပေးပါဗျာเออเดี๋ยวลาแค่กันเลยเออกระดูกไหนอ่ะพอเดี๋ยวอุ้มได้မဘူတရီဖြစ်သွားပြီနော်လာလာဖိုးတရီပါဘိုးကြီးကျွန်တော်ဘိုင်ဘာပြောပြီးမှအဆင်ပြေတော့နော်ကျွန်တော်အဲ့မှာဖုန်းနံပါတ်လေးပို့လိုက်ဖြည့်ပေးရပါဗျာနော်ရေးရေးမိုင်းမခတ်ပါတော့နော်ဘိုင်ဘာဘိုင်ဘာဆိုရမရပြောပြီးသွားကျွန်တော်တခါအဆင်ပြေလောက်ပြီးလို့ရတယ်ဗျာဘိုင်ဘာဖုန်းနံပါတ်2914068ပုံပါနော်မဖိုး3ဖြစ်သွားပြီနော်မတ်3 4ပါနှစ်ခါနေစိုးရကြနော်ไม่รู้อะไรไอ้เจ๊ขันเนี่ยล่ะเนี่ยนะกันนี่โดดเลยโอเคโจ๊ะแล้วพี่ตะกาพี่ก็ไปแล้วเดี๋ยวมาได้ไปไปไปโจ๊ะไอ้จุซะเนาะอยู่มาซะจนไปบาลาเปล่าไปบาเนาะครับครับคุณนี่ละเปล่าว่าพอดีอ่ะติดอยู่อ่ะจ้ะอู้ยินบอกให้เนาะยามั้ยจ้ะဘောပါဗျာအမှတ်နှိပ်တော့20ခွန်တောင်းသေးရေနော်တောင်းရတယ်နှစ်ယောက်လည်းပြရသေးတယ်20ခွန်လည်းတောင်းတယ်သိတယ်မဟုတ်ဘူးနန္ဒဆိုတာတော်ပါသေးရပြောပါကြည့်ရအဲ့ဒါပြောပြောကြည့်ပါဦးနော်ပါတော့အောက်ခံလာပါကြတာပြောပြောလို့ပြောပါဦးခါရရမှတ်ပြီပါလာမှစားတော့ပါမကတော့ဖိုးသေးပါနော်ဟုတ်ကဲ့ရမ်းနေပါနဲ့ဘူးကပါလာမှစားတော့แต่ยีบูอ่ะเวยอ่ะเออไปอยู่ว่ะเห็นเห็นแกก็ไม่ได้มาเนี่ยเฮ้ยเอ๊ะบ้านนี่อยู่ใส่ไปแล้วมวยล่ะก็ใส่มวยล่ะตะกายลงแล้วไม่จ่ายออกมาเลยงัวออกมาตะกายาวๆเลยอ่ะကျင်းရောကျေးဇူးတင်ပါတယ်
တတိယဟုတ်ပါလားเนาะမှန်ဟုတ်ပါတယ်ကြအေးညာပြည့်နေပါလားအနာပါတယ်ဟုတ်ပါတယ်အနာပါတယ်ဟုတ်ပါတယ်လူလူမော်လင်းကပြောတာเนาะမော်လင်းမင်းတော့မရှိဘူးလူလူမော်လင်းကရောက်နေတာလူလူအဲ့ဘုံကြိုင်ရတယ်။အဲ့ဘုံမရောက်ဘူးလူပြောတယ်လူပြောတယ်။အဲ့ရန်ကုန်ပြောင်းရတော့ရှိတယ်။မကတော့ဖိုးပြီးပါနော်။ဟုတ်ရတရားကျွားရတယ်။တက်ပြီ။ဒီတရားကျွားရတယ်လေမြန်နဲ့ပြန်ပါရအောင်။ဒါကိုဒီမှာချမ်းမှဒါခဲ့။ဘောဘကလမ်းလျှောက်ကူး။လမ်းလျှောက်ကူး။ဘောဘကရေကူး။ဘောဘကကားနဲ့ပြန်ပြီးတော့ဘောဘကလာချင်တယ်ပို့ကားပေးလိုက်။ဟမ်ဟုတ်ကြတယ်ဘုရားကိုခေါ်ရသူဒီကလည်းဘုရားကိုသွားလိုက်ကားထင်လာလို့ပြန်တော့ဟုတ်တယ်ကျန်တဲ့ပြန်ပြီးတော့ကားထင်လာတယ်ရပါတယ်နော်ကားတော့ကားထင်နေတယ်ဘုရားကိုခေါ်ရဘုရားကလည်းနေတာတိတ်ပါကြီးကျိုးရတယ်ဒီဘက်လာကြတော့ကားတယ်ဟုတ်ပါဘူးအပြစ်မပြောရဘူးကားတော့ဟုတ်ကဲ့ဘုရားတတိယယောက်တိအမပြန်တော့ဘုရားနိုင်တယ်我也能做生意，做几位吧？啊，就不，嗯，用那样子吧，那样。没。啊，可以。家里边没压力，我不要，不买布了，没压力，可以。嗯，不要，有这么多路呀，压我嘞，这让我的秘密是吧？那个布对吧？နာနာဆိုတဲ့တိကျဘာသရီးဖို့ပါမတိရလဲမဟုတ်ဘူးမသရီးဖို့ပါဘီနာကျငါတဲဥချလာမယ်စိုက်ကြည့်တိုက်နော်တကြီးမဖိုးသရီးပါမလို့ဆမပတာမဥစ္စာလို့ဟေ့အော်ပတ်တန်လို့ပြောတာမင်းရတာဟောအေးဘုရားတာမလားမကော3ဖို့ပါဟေးဒီပေးရင်းမစဲကြပါနဲ့ဗျာနော်မေးတော့မေးလို့ရပါတယ်ဓမ္မစာကြီးတွေမေးရမကောင်းဘူးဗျာ။ကဲအမတ်တူဖိုးအော့ဖြစ်သွားပြီဗျာနော်။အမတ်တူဖိုးအော့ပါ။အဲဒါဆိုရင်ဝယ်ပြန်လက်လောင်ငယ်။ကြောက်စော်လေးရှာပဲ။ဝယ်ပြန်လက်လောင်ငယ်။ဝိုးဝိုးလေးညားကြီးတယ်။အာပြောရင်မနက်ဝယ်နဲ့။ဒီမှာဘယ်လောက်လုံးရင်ဖန့်ကုန်မင်းမင်းကြီးဘူးလားဘူးလားဘူးလားမတူဖိုးအော့ပါဗျာဟာကိုချင်းကတကယ်လိုပါမတူဖိုးအော့ပါလေဗျပေါ်လာပေးရတာဒီကတော့ဒုက္ခပေါ်လာတယ်ဆီတော့လည်းလောက်တာဖတ်ပြရော်နော်ဟေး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 ကောင်းစရာလာလားဆိုတော့မလာပါဘူးပြန်နော်မတူဖိုးတော့ပါဖိုးတော့နော်ကဲတတိယပုချင်းအောင်အားနေနေရလားမတူဖိုးတော့ပါပြကြည့်ရောဘယ်လိုမျိုးကြီးလဲခင်ဗျာပလင်းကြော်ရပလင်းလုံးမတူဖိုးဩပါရဲ့ဗျဦးကျော်ဖယ်ထားပါဆိုးစီထိုးတဲ့ချင်းကဝေးသွားတယ်ဟုတ်ပါရဲ့ဟုတ်ပါရဲ့ဘုရားအခင်ကြီးပြန်သွားပြီဗျာနော်
不但变娃娃一下。Hello。不要了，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 我要拍铺吧，我个白鬼是吧？那嘟嘟，耐得乖。哎，有嘛？哎，对了，对了，啊，有嘛？你不要那个，你不要那个，喏。你家的没空的了吗？没呢。别过来，我的毛那边比较贵嘛，讲呢。你咋就弄那么低个？妈个，十铺皮多一点呢？那不是吧？那不是。咱们今天不会去玩的，行。那不是吧？对，赶紧去公园看一下。那拍视频多一点呢？辛苦了嘞！姐，买都是二皮大鱼呢。买都是二吧。哎，这玩意儿门里，哦，门里有人，门里有。你刚才那老板记下了吧？你讲没讲好了没？那seven是吧？在手里也突然围住了一下，那么是谁没吗？那么是谁没吗？我偏了，叫了胡庄了的。大舅爷，大舅，偏了没有看见的吗？偏了没有看见的，哪里偏了？哪里？那都三位二皮多一点呢？有没有？刚才没有了，没有了。刚才阳光妈妈边呢？阳光哥一妈妈哪有你吧？
မလာ87ဖြစ်သွားပြီဗျာနော်ကိုပွားကြီးပွဲကဘယ်တော့လဲဆိုတော့နောက်ပွဲပါဗျာနော်မလာ87ပါပကြီးရှင်းမှာပါနော်ကိုယ်လေးကိုယ်လေးအဲဒီလိုတော့မလုပ်ဘူးဘယ်ပြန်လာရည်ဟုတ်ပါဘူးပြန်တော့သွားမလို့ဆိုဟိုလည်းဟိုလည်းပြန်ရမှာမကတော့87ပါဟာတတိယဝေးတတိယ7ပေါက်သွားပြီနော်မကတော့97ဖြစ်သွားပြီနော်ပေါက်သွားပြီနော်မကတော့97ပါမ97ပါမတန်း7ဖြစ်သွားပြီနော်မကတော့တန်း7ပါကကြီးစာမင်းစလိုက်ပေါက်တယ်ဗျအမတန်း7ပါငပိုင်ပွဲပဲပြောက်ပါဗျာနော်ရှိပါတယ်ငပိုင်တို့အင်္ဂါနေ့တဲပွဲရှိပါတယ်ဗျဟိုပွဲပြက်သွားတဲ့ပွဲလေးပြန်ဖြစ်ပါမယ်နော်ဟိုကစင်ကြီးတနိုက်စိုးပူအောင်တို့နဲ့ငပိုင်ရဲတော်အချင်းမကြီးအုံတော့တဲပွဲရှိပါတယ်ဗျအင်္ဂါနေ့ပါကြံကြောင်းစာရင်တလုံးပေါင်းပြပြနော်ညာဘက်ကိုလုံးပောက်သွားကြီးရနော်မကတော့အိတ်တန်းပါအဲ့ဒါလည်းမဟုတ်ရောင်းရှိတော့မကတော့အိတ်တန်းပါဗျရပိလေးလည်းလိုင်းရှယ်လေးနဲ့ကူညီပေးကြပါလေလာရေတက်တက်ဟဲ့ကဲအမပြောင်းသွားကြအမနိုင်တန်းဖြစ်သွားပြန်နော်အမတော့ကန့်နေရပဲမကတော့နိုင်တန်းပါမကတော့တန်းတော့လိုက်လာပြန်နော်အမပဲလူတော်လို့ဒီလိုနဲ့ရရှိတော်မူလို့ဒီချိန်မှာပတ်တယ်လို့လည်းပြန်ရအောင်ဗျာပတ်တာပြောင်းသွားပြီဟိုလေးထည့်ထားရမှာပြောင်းသွားဘူးလို့မှလည်းကဘူးလေးပါဘယ်နည်းလဲကျန်ကြောက်ကြည့်ရကျန်ကြောက်မကောကျန်းနိုင်ပါဗျာတန်းလို့ဘုကလေးကိုပြန်ဝိုက်ပြန်နော်မကောနိုင်တန်းပါတန်းနိုင်ပါအေးရစစ်ကျရစစ်ကျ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 ဟုတ်ပါရဲ့။ဘာဖြစ်ချင်း10 9ပါဟို9တက်ပါဘာလို့9တက်ပါဘယ်ရောက်ရဲ့ညာရည်လုံးလေးရလဲမကောင်းလေဗျမတူတန်းအောဖြစ်သွားပြီဗျာနော်မတူတန်းအောပါလူလက်ဟာတုံးမတက်လာကြီးခေါ့တယ်လို့မသိနိုင်ဘူးတောင်းဘူးပါလို့ခမကြီးကြက်လာလို့တော့တော်တော်စောင်းကြည့်ကြပါဦးမတူတန်းအော့ပါဗျပကြီးကိုအားပေးနေပါရဲ့ဟုတ်ကဲ့ပါဗျာနော်ဘာကြီးလို့ပွဲကြီးပါလဲဝင်သေးပါဘူးဘာပဲရောက်လဲကိုမတူတန်းအော့ပါဗျာနော်ဟာဟုတ်ကဲ့ဘာကြီးပွဲเนาะနောက်ပွဲပါဗျာเนาะအတန်ကဘယ်ရောက်လဲဆိုတော့အတန်ကသူကပြောမှာဆိုတော့မန္တလေးသားလားမန္တလေးပေါ့အမန္တလေးပါနေတယ်ဘုရားတော့ဟာဒီဘုရားတော့ဘုရားသာရှိတာအုပ်ဘုမာလည်းနေတယ်က
ကကကြီးရစာမေးတလုံးပေါက်သွားပြီနော်မကော11တန်းပါမ11တန်းပါဗျဟေးလေတွဲကြမ်းလာရတော့တမန်တာနဲ့ဆက်ပူတော်တယ်ဗျာ။ဟော။မင်္ဂလာတွဲတန်းဖြစ်သွားပြီဗျာနော်။ကြည့်ရလေချင်းကိုထိုးတာ။နှစ်ယောက်စုံသွားတယ်ဗျ။ကြည့်မိသွားရ။ဟော။မင်္ဂလာဟုတ်တန်းဖြစ်သွားပြီဗျာနော်။မကတော့ဟုတ်တယ်မှာမကတော့စရိုက်တော့မစရိုက်တော့ဝါရကြမကတော့ဟုတ်တယ်မှာဘာလို့တော့မလို့ရတယ်တော့တဲပြီးတော့ကပ်ပြီးတော့မင်းမာရီကျေကျေမှာဒမဒမရရတာတက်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 ဟုတ်ကဲ့ဟုတ်ကဲ့ဘာကြီးတော်ရီမလို့ဘူးရဲ့ဟုတ်ကဲ့ဟုတ်ကဲ့မကောတန်းဟုတ်ပါမရလို့တော်သေးရဲ့နှစ်ကြိုက်တာဟုတ်ကဲ့ပါရဲ့နော်မကြည့်ပြကြိုက်နေလို့ရှာနေလေဒီတော့ပြဖလာကတော့ဒီကိစ္စချင်းခွတာနည်းလေးစဉ်းညင်ခန့်နေရတွေ့ရတယ်နော်မကတော့ဟုတ်ကျမ်းပါမကတော့ဟုတ်ကျမ်းပါဗျာမှတ်တော့တက်သွားတယ်ဗျာနော်ပါကြီးရောရုံးရပါတယ်ရုံးရပါတယ်ရာရစ်တဲ့ရစ်တဲ့နီးပါပါဟောရစီကကြာတာပါဟောပဲပါဗျာတကြီးကိုအပေးနေပါတယ်တဲ့ခိုင်းကနေဟုတ်ကဲ့ပါဗျာနော်အပေးပါဗျာကိုကြိုက်ရတာသာမအပေးလို့ရပါမကတော့တန်းဟုတ်ပါဟုတ်ပါရဲ့မကတော့ဟုတ်ကြမှာမကတော့ဟုတ်ကြမှာအန်ယောင်းရင်းနေပါလေမကောတန်းဟုတ်ပါမကောတန်းဟုတ်ပါဗျဘုပတံပြန်သွားပြီနော်ပတံပြန်သွားပါဗျပဏာခုကျင်တော့ဆိုရင်တထွန်တော့ရောက်နေတော့ပြမကတော့ဟုတ်ကျမ်းပါကကြီးထိုင်းဦးလားမခတော့ဦးလားမဟုတ်ဘူးအဲ့ဒါကျွန်တော်မသိဘူးပြန်နော်မသိဘူးအဲ့ဒါကျွန်တော်နေနေမှာတက်လို့မရဘူးကျွန်တော်မောင်းနေတာဟိုမင်းကကကြီးကဆောင်ရအောင်ကျွန်တော်လည်းမရဘူးတက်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 မကတော့တန်းဟုတ်ပါရဲ့ဗျာနော်ကကကြီးတန်းရောက်ခေါ်ရပါဗျာဟယ်လိုနာပိုင်ရပါလားဟာဒီဝင်ပြည့်ဝပြည့်ဝမမြင်တာတော့မဟုတ်ပါဘူးသူကမမြင်ဘူးဘာလို့ပြောရရလဲမကတော့တန်းဟုတ်ပါ
်ပေါ့နေလိုက်ရတယ်ခေါ့ရောင်းကြည့်တာညောင်းတယ်လေနားတယ်အဲ့ဒီဘယ်လိုလဲဘယ်လိုလဲကျွန်တော်ကြိုက်လို့လည်းကျွန်တော်သူမရောက်ပါဘူးကျွန်တော်ကြိုက်လို့လည်းကျွန်တော်မရောက်ပါဘူးလည်းကြိုက်ဘူးဘူးဘူးဝင်တဲ့ကျောင်းကြီးရဲ့ဂျိတ်တို့တက်ခဖို့ရှိတာလို့ရှိပါရဲ့နော်ဒါပြည့်စစ်တယ်ပြည့်စစ်တယ်တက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 ်အာပတိဆယ်ဝါးရဲ့ဗျာဘခင်ကံလို့တက်မှာလို့မကောက်တန်းဟုတ်ပါဗျာနော်မကြီးနေစိတ်လောရဲကမတားဟုတ်ပါတောင်းရသူတဲ့ဒီနှစ်ကိုမနိုင်ဘူးမကောက်တန်းဟုတ်ပါဗျာနော်အဲဒီလိုနိုင်ရှင်လေးပါကျွန်တော်ပေလို့လည်းနိုင်ရှင်လေးနဲ့ကုမူပေးရပါမကောက်တန်းဟုတ်ပါသိုးသည်စားပြထိုးမှာဗျာမကောက်ဟုတ်တန်းပါဘုရားရေဘုန်းကြီးကကြီးကောင်းပါလေခုနကဒီမကမ်းနဲ့ဘောတက်တယ်နဲ့ချောင်းဆွဲလိုက်တာကြော်ပါလားနော်ကောင်းပါရဲ့ဟုတ်တယ်ရောကောင်းပါမကတော့ဟုတ်တယ်ပါဟုတ်တယ်ပါအေးဘောတော့ဘွားရောက်ပြီးတော့ခင်လာရအောင်နော်ဟုတ်ကဲ့เนาะကျွန်တော်ခတ်မဲ့ဆိုတော့ကျွန်တော်ချီကွင်းရွက်ဆော်ပေးမဲ့ဆိုတော့ကျွန်တော်ဆော်ပေးပါမယ်ဗျာเนาะကျွန်တော်ကတော့အဖွင့်ပေါ့ဟိုပါလေပါကြီးတော့ဟုတ်တယ်เนาะဟာပါဗျာကျွန်တော်အဆုံဆော့ပဲကျွန်တော်ဆော်ပဲဆိုတော့ဟိုကချီကွင်းရွက်ဆော်ပါဘယ်လိုဆော်မလဲလည်းအားလုံးကတော့မယုံနေအောင်မကတော့ဟုတ်တယ်မှာကကြီးနှလုံးစလိုက်ရရနှလုံးနော်ဘယ်လိုလဲဒီကနော်ဘယ်လိုလဲမြင်းဘောတယ်လည်းကစားဟုတ်ကဲ့ចောင်းကြီးကလည်းဒီဟိုမော်လမြိုင်ဟိုလာမယ်လို့အတန်ကြားတယ်ဗျာနော်နောက်ပတ်ထဲတော့ရောက်မယ်ထင်တယ်ចောင်းကြီးကလည်းကန်နေပြီဘာကိစ္စမနေဘယ်လိုပဲမရဘူးလုံးပြေဟိုဘောရမြရောဘူးစင်းလာမယ်ဆိုလို့ကြောင်းလည်းတော့နော်အမောအဲ့လိုအာနာဝနာပေါက်ပြီပေါက်ပါရနော်အမတော့ပိုက်ဆိုရအမကိုရောက်သွားပြီကနော်ပေါက်တော့ပိုက်တက်ပါမကတော့ပိုက်တက်ပါဗျာပိုက်တက်ပြီးရောက်သွားကဲလူကဒီအောင်ရေးစနေမှာပဲပေါက်ပါညာပဲโอ้ my god ตะบุซาเลยนะว่า9ไควมาเออไควละเบเนี่ยทุบมาละอ๋อเล็บไควดอละมาก็10ไควมาโหยาเตะนะยาอุ๊ยทุบเวรอวะทุบเวรอะไรเหมือนเตียวละเตียวไม่ชินมาเนี่ยเปียเออคือตูรู้ไม่ไปหรอกอย่ากูก็แค่รอกูก็แค่รอถ้าบอกจริงเตียวละเตียวไม่ดูยาอูยาเนาะอะไรก็ตัวลุไม่อยากบอกยามาก็11ไควมา
ဒီပွဲပြီးရင်တေပွဲလားကိုတဲ့ဟုတ်ပါရဲ့ဗျာနော်မကတော့နော်ပိုင်လဲမင်းပါဗျာငါပဲငါပဲဟာငါပဲပိုင်လဲမင်းပါတကြီးစားပေးပါဗျာအေးဒီဆုံးသွားပါပြီနော်ပတိနိုင်ရရှိသွားပါပြီနော်ဆမမဆက်တမနဲ့ပတိနိုင်ရရှိသွားပါလေဗျဆမမဆက်တမနဲ့ပတိနိုင်ရရှိသွားပါဗျာနော်ဒီပွဲပြီးတော့ဘာကြီးတို့ပွဲပါဗျဘာကြီးတို့တဲပွဲပါဟုတ်ကဲ့ကျွန်တော်ဒီကပြီအခုလိုမျိုးကြီးလေကောင်းလာလို့ပါအမတီးသေးဘူးနော်တို့ကတင်းမွဲထပ်ပြုံမှာမသိဘူးကြာနော်တို့လိုပေါ်ကြီးရကျွန်တော်ပေါ်ကြီးရဟုတ်ပါရဲ့ဆက်ကြရအောင်ပါ။ဟုတ်ကဲ့ပါ။အကျေဝဲလေးလာတော့ပါ။အားလုံးကျေးဇူးတင်ပါရစေနော်။ဆက်တွေ့မှာပါနော်။ဒုတာပွဲမရှိဘူးလားကိုဆိုတော့။ပွဲစပွဲလေးဖြစ်တော့ရှိပါရစေနော်။ဟုတ်ကဲ့။ဝေအားလုံးနဲ့အားကိုတဲ့ကြောက်အားလုံးနဲ့မင်္ဂလာပါဗျာ။ဒီနေ့ကနေအားလုံးပဲကြောက်ဒီကနေ့ကနှုတ်ဆက်တာပါရစေနော်။ဟုတ်ကဲ့။စပွဲလေးတဲပွဲလေးရှိပါရစေနော်။အိုက်ပွဲဆက်လို့မြင်ပါဗျာနော်။လိုင်းလေးချောင်းဝင်ပြပါဗျာ။ဟုတ်ကဲ့ကျေးဇူးပါ။